အားလုံးမင်္ဂလာပါ။အွန်လိုင်းအဘိဓမ္မာသင်တန်းမှကြိုဆိုပါရစေ။ဦးဇင်းက UK မှတည်ပြီးပါ။သင်တန်းမစခင်တရားဣမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလကထွဋထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခူဥစ္စာကတော့ပါဤရှင်ဘုရား။အာရမဏသင်ဃာဆက်သွားပါမယ်။အာရမဏသင်ဃာမှာရှုစွာဓာတိကစိတ်တွေနဲ့ ရဲ့အာယုံတွေကိုပြဆိုပေးခဲ့ပါတယ်။ပြီးတော့တခါဓောရဝိမုတ်စေဓောရအနေလွတ်နေတဲ့စေရဲ့အာယုံကိုတခါပြဆိုပေးခဲ့ပါတယ်။ဥတ်ဆက်သွားမှာတုန်ဘူးယဉ်တင်းကြွခြင်းမှာအေကံအနေကံအာယုံပြုသောစေဆိုတာဆက်ပြီးတော့လာပါတယ်။ဒါတော့ဆက်သွားပါမယ်။စကုဝိညာဏဒီနေ့ယထကမရူပါဒိအေကကရမဏနေဝတော့ဆက်ကြည့်ကြရအောင်။ နံပါတ်၄အဲ့တော့စကုဝိညာဉ်တွေးဟာပစ္စုပန်ရူပယုံကိုအေကံအာယုံပြုတ်ပါတယ်ဒါဘောက်ဆိုလိုတာလဲဆိုတဲ့အခါကြာတော့မျက်စိနဲ့အစင်းနဲ့တိုက်ပြီးတော့မှမြင်စိတ်ပေါ်တယ်ဒီစကုပတာဒါအစင်းလက်တိုက်တယ်ဒီမှာမြင်စိတ်ပေါ်တယ်အဲ့အချိန်မှာအဲ့ဒီအစင်းဟာထင်ရှားရှိနေတည်တယ်အဲ့တော့ပစ္စုပန်ရူပယုံအာယုံပြုတ်တယ်နားနဲ့တန်နဲ့တိုက်အစာစိတ်ပေါ်တယ်ဒီမှာသောတာဝိညာဉ်လေးဖြစ်သွားမှာဒါ၄စာထအစာတို့ထည့်လိုက် ဒါဆိုဒီသောတာဝိဉဉလေးကအတန်ကိုအာယုံပြုတယ်အတန်လေးကအဲ့ချိန်မှာထင်ရှားရှိသေးတယ်ပြေစုံပံတတ်တာယုံပါပဲအဲ့ဒီနှီးတိုင်းပဲကြည်လိုက်ပါဝိထီရဒီဝိထီမှာပါပဲအဲ့လိုပါပဲနှာခေါင်းနဲ့အနှံ့နဲ့အတိုက်ရဲ့ဒီမှာခန္ဓာဝိဉဉဖြစ်မယ်ရှားပေါ်မှာအရသာလာတဲ့အစားဝိဉဉဖြစ်မယ်ကိုယ်ပေါ်မှာအတွေ့အကြုံလာတဲ့အတိုက်ကာယဝိဉဉဖြစ်မယ်အဲ့ဒါအတွေးပြစားဝိဉဉ10ပါပဲအဲ့ဒီတွေးပြစားဝိဉဉ10ရာတစ်ခုချင်းစီကြည်သွားပါမယ်သဟုဝိဉဉကတွေးဟပြေစုံပံရူပယုံအာယုံပြုတယ်သောတာဝိဉဉတွေးသည် ပစ္စုပန er um pues mm ်တ္တာယ nah, ုံကိုအထံပြုတယ်။ဌာနဝိညာဉ်တွေတွင်ပစ္စုပန်ကန္တာယုံအာယုံပြုတယ်အနဲ့ပေါ့နော်။ဒေဝဝိညာဉ်တွေကျတော့ပစ္စုပန်ရဒ္ဒာယုံအယတာကိုအာယုံပြုတယ်။ကာယဝိညာဉ်တွေကပစ္စုပန်ဖောဒတာယုံကိုအာယုံပြုပါတယ်။ဒါတို့ရဲ့အာယုံအေကံနေပါပဲ။ဒါ10ခုဖြစ်သွားပါမယ်။တွေးတွေးတွေးပေါင်းလိုက်ရင်အလုံးပေါင်းဒါတွေးပစ္စဝိညာဉ်10သူရဲ့အာယုံ။မြေသိကအဆင်းကိုအာယုံပြုတယ်ပစ္စုပန်အဆင်းလေး။ သာသေးဆိုရင်ပြ ಿಸ ုပ်ပံအတန်ကလေးကိုအာယုံပြုတယ်။နာသေးဆိုရင်ပြ ಿಸ ုပ်ပံအနံ့ကလေးကိုအာယုံပြုတယ်။စားသေးစိတ်တွေပါဝင်လို့ဆိုပြ ಿಸ ုပ်ပံအရသာလေးကိုအာယုံပြုတယ်။ထိသေးဆိုရင်ပြ ಿಸ ုပ်ပံဖောတာဘာယံလေးကိုအာယုံပြုတယ်။ဒါကအာယုံပါ။ဒါကစိတ်ပါ။ဒီဘက်ကဟာကစိတ်ပါ။ဒါတကက်သူမူရင်းကြမ်းလိုက်လိုင်းပျောက်လိုက်ပါ။ပြိကကကြတော့မနောတာတော့ဒီကံပါဏရူပါဒိပြိစာရမဏနဲ့ပြိစာငါးခုအာယုံကားပါ။ဘယ်သူလဲမနောတတ် မနောတကအာယုံငါမအောင်အာယုံပြပါရဲမနောတ3ပါအဲမနောတ3ပါဟာပြေစုံပြန်ပြင်စားယုံအာယုံပြတယ်မနောတဆိုတာဘာလဲပြေစာတော်တော်ဝဇန်းရယ်တမ်ပရိဆိုင်ဒွေရယ်အဲတော့ပေါင်းလိုက်ရတာမနောတလို့ခေါ်သူကဘာအောင်အာယုံပြလဲပြေစုံပြန်ပြင်စားယုံအာယုံပြတယ်ပြေစုံပြန်လည်းပြည့်တယ်ပြင်စားယုံပြင်စားယုံဆိုတာခုနအပေါ်မှာပြောခဲ့တဲ့ငါးခုရူပဝတ္တတအောင်ကိတအောင်ထောက်ရပါအောင်ကိုပြင်စားယုံလို့ခေါ်တယ် လိုနေတိုင်းဖြစ်သွားလို့လေဆိုဒါလည်းရှင်းရှင်းလေးပါပဲစောနာအတိုင်းပါဒီမှာမျက်စီဘဝမှာဒီရသက္ခုပဒါရဟိုအရာအစင်းလာတိုက်တယ်ဆိုရင်ဒီကမြင်စိတ်ဖြစ်သွားမယ်အဲ့တော့မနောဓာတ်ဆိုတာဗာလေးကိုခေါ်တာလေဒီကပြန်ဆတော်တာဝဇန်ကိုခေါ်တယ်ဒီကအတံပရိဇိုင်းတွေကိုခေါ်တယ်အဲ့ဒါလေးက DVT မှာပြန်ဆတော်တာဝီတီမျက်စီသက္ခုရတာတွီတီသောတာဒါရဝီတီကဏ္ဍတာရဝီတီဇင်ဝါဒ္ဒရဝီတီဂာယရဒါရဝီတီ DVT တွေထဲမှာပါနေတာဖြစ်တဲ့အတွက်တို့ကဒီမှာပဲရှိမယ်ရှင်းရှင်းနဲ့ပြန်ဆတော်တာမှသင်လာတယ် အာယုံကိုဆင်ခြင်းနဲ့၅ရောရာမှထင်လာတဲ့အာယုံကိုဆင်ခြင်းနဲ့ဒါဆိုတာကဒီဒီမှာဒီအာယုံဘာပဲဖြစ်မယ်။ဒါဟုတ်ပဲလက်ခံတဲ့ဆိုဒီအာယုံဘာပဲဖြစ်မယ်။အာယုံဘာနှစ်ခုလေ။အစင်းဖြစ်ခြင်းဖြစ်မယ်အတန်ဖြစ်ခြင်းဖြစ်မယ်အနှံ့ဖြစ်ခြင်းဖြစ်မယ်။အစင်းအတန်နဲ့အရသာတွဲထိပ်စံ၅ခုဖြစ်နိုင်တယ်နော်။ဒီမှာဒီမှာကတော့စိတ်ကတော့ခြိမ်းသွားမှာပေါ့လေ။အစင်းဆိုရင်မြဲစိတ်ခြိမ်းသွားမယ်။အတန်ဆိုရင်ကြားစိတ်ခြိမ်းမယ်။တော်တော်ဒါလေးတွေကတော့ဒီနေ့လေးမှာဖြစ်နိုင်တယ်။ဒါကြောင့်မလို့ဒီကမနှုတ်ထွက်လို့ခေါ်တဲ့ပစ္စာရောရာဝဇာနဲ့တန်ပရိဇိုင်းဟာ ပ او အာယုံပြုလိုက်လို့ပဲပြစ်စုံပံထင်ရှားရှိနေသေးတဲ့အာယုံပဲဒါလည်းပြင်စာယုံဒီမှာလာပြီးတော့လတိုက်တဲ့ပြင်စာယုံကိုအာယုံပြုပါတယ်အစင်းဆိုရင်အစင်းအလုံးဒီပိုင်းနဲ့ထဲအောင်ပြုတာတော့မဟုတ်ဘူးပေါ့နော်အစင်းလတိုက်တဲ့အချိန်မှာဆိုရင်အစင်းအာယုံပြုမယ်အတန်လတိုက်တဲ့အချိန်မှာဆိုရင်အတန်ကိုအာယုံပြုမယ်အနှက်လတိုက်တဲ့အချိန်မှာဆိုရင်အနှက်ကိုအာယုံပြုမယ်ဒါကိုဆုလိုပါဒါရတာလတိုက်ရင်အရာတာစတိတိเสียလေးတွေဖောရပံယုံလေးလတိုက်ရင်တော့ဖောရပံယုံကိုအာယုံပြုပါလိမ့်မယ်ဒါတော့ပေါင်းပြီးကြွလိုက်မယ်ဆိုရင်သူရဲ့အာယုံဒီပြစ်စုံပံပြင်စာယုံကိုအာယုံပြုပါတယ် ပြေစုံမှပြင်စားရအောင်အယုံ၅ပါးကိုပြေစုံမှဖြစ်နေတဲ့အယုံ၅ပါးအယုံပြူတယ်ဘယ်သူတွေကအယုံပြူရလဲမနောတတ်၃ပါးအယုံပြူတာပါဒါဆိုနှစ်ခုတ်ပြီးသွားပါပြီနောက်ထုတ်ဒေသန္တိကျွင်းနေတဲ့ကာမဝาสရာဝိဘတ်ကျန်တဲ့ကာမဝาสရာဝိဘတ်ဟာသနာစိတ်တင်းစေတီဟာသနာစိတ်ဆိုတာကဘုရားရှင်ဟန်တာတွေပြောရတဲ့စိတ်ကိုဟာတိတုတ်ဘတ်ကိုဆိုလိုပါ ကျန်နေတဲ့ကာမဝါစရာဝိပ္ပံတဲ့ဟာတိတုတ်ပတ်ဟာတဲ့ဘာအောင်ပြုတယ်ဆိုတပ်ပတ်တာပြီးကာမဝါစရာရမနာနေပါကာမတရားကြီးကိုအာယုံပြုတယ်အဲတော့ကျန်နေတဲ့ကာမကာမဝါစရာဝိပ္ပံရယ်ကျန်နေတဲ့ကာမဝါစရာဝိပ္ပံကတရားမျိုးစတပားကျန်နေတယ်ဟာတိတုတ်ပတ်ရယ်အဲ့ဒါတွေဟာကာမတရားကိုအာယုံပြုတယ်နော်ကာမတရားဆိုတာအရာကောင်းလိုက်တာတွေရတာပေါ့ခေလောတဲ့ဒါကိုကြည့်ပါအောင်ပါခုနပြောလိုက်တဲ့ဟာ ကျန်န so, ေတဲ့ကာမ like ဝိဘတ်ဆိုတာပါတယ်ပါရဖြစ်လို့စုံတော့ဗာပြီးပါပြီလေဝိဘတ်ကိုကြည့်ပါမယ်ဒါကအကုဒလာဝိဘတ်ဒါကကုဒလာဝိဘတ်အဲ့တော့ဒီဒီနှစ်လိုင်းဟာတော့ဝိဘတ်လိုင်းပါပဲနောက်တစ်ခါတည်းကမဟာဝိဘတ်မဟာဝိဘတ်ကကြံနေသေးတယ်ဒါကမဟာဝိဘတ်ကရှင်းပါကြံနေတယ်ဒီတဲ့ကအပေါ်ကအဟိရိယဝိဘတ်ပါတယ်ပြီးသွားပြီလေဒွိပ္ပေသဝဉ္ချေတ္တေပြီးသွားပါပြီ နောက်ဘာဝိဘတ်တွေပြီးသွားပြီလဲ။အဲဒါဆိုဘာဝိဘတ်ပြီးသွားပြီလဲဆိုတော့ဒီမှာကဘာပါတွေလဲ။သောတာရောကတန်ပတိဆိုင်ပြီးသွားပြီ။ပါကြံလဲတန်တိရဏ၃ပါကြံလဲ။ဒါကြောင့်ဒီမှာ၃ပါကြံလဲ။ဒါဆိုရင်ဒီကတန်တိရဏ၃ပါနဲ့မာဝိဘတ်၈ပါပေါင်းလိုက်၁၇ပါ။၁၇ပါဟာကြံနေသေးတယ်။၁၇ပါကိုယူလိုက်တဲ့အခါကျတော့ဒါဒီ၁၇ပါတရားဝင်ကိစ္စဆောင်ရတဲ့စိတ်တွေဖြစ်နေတယ်။ဒါတော့တို့ရော၁၇ပါလို့ပြောနိုင်ပြီးတာပဲပေါ့။ဒီမျိုးလေးပဲရေးလိုက်တော့မယ်။ဒါဆိုတရားဝင်၁၇ပါလို့ပဲရေးလိုက်ပါတော့မယ်။ ဒါဆို31ဆတ်တဘာရဲ့하တိတုတ်ဘရဲ့ဟာဘာဝအာယုံပြုလည်းကာမကိုအာယုံပြုပါတယ်ကာမကိုဤကံအာယုံပြုတယ်ဒီဥစာလေးတွေကတော့အမိမာကိုထိတ်ပြီးတော့မကြည့်ခဲ့ဘူးဆိုရင်တော့ဒါရှုပ်ပါတယ်ဒီဥစာချမ်းတော်များဆိုရင်လည်းဒီပါဠိလေးကိုအလွတ်ကျက်ထားပါပဲမိမာလည်းပဲလောလောဆယ်နားမလဲသေးဘူးဆိုရင်လည်းဒါလေးကိုကျက်ထားလိုက်ပါကျက်ထားမှတ်ထားပါပြန်ပြောပါဦးမယ်31ဆတ်တဘာနဲ့하တိတုတ်ဘ22ခုရှိပါတယ် အေစံတကူပါဘာကိုအာယုံပြတာလဲကာမကိုအာယုံပြတာကာမဆိုတာပါလေအခုကာမဆိုတာကာမဝစားဒီမှာအကျုံဝင်တဲ့ဟာတွေပေါ့နော်ကာမစိတ်64ပါစေတသိက်59ပါအယုတ်ယုတ်တရားနဲ့ကာမတရားတွေမှာ28ပါပြီးရင်အဲ့ဒါကိုအတူကောက်ပြတော့ကာမအာယုံနေပါပဲနော်အဲ့ဒါအတိတ်မှာလည်းဖြစ်နိုင်တယ်ပစ္စုပ္ပန်လည်းဖြစ်နိုင်တယ်အနာဂတ်လည်းဖြစ်နိုင်တယ်အဲ့ဒါကာလသုံးပါဖြစ်နိုင်တယ်အဲ့တော့အဲ့ဒီဥစ္စာအာယုံပြတယ်အဲ့သူ့ရဲ့မူရင်းကျမ်းကောင်ဒါတော့ဒီ ဒီစားပွဲရတာချက်ပြီးရတာလိုပါလေသူမူရင်းထဲမှာတော့အတူကောက်လေးပဲမှတ်ထားပြပါအတူကောက်ကပါလေခုနကတော့ဟာတရားရုံ၁၁ပါဟာတိတုတ်ဘက်ဟာဘောင်းအယုံပြုလေကာမဝေအယုံပြုလေတော့ကာမဝစရလိုပဲရေးပါကာမအယုံပြုတဲ့လောက်ပဲရေးတယ်ကာမဝစရပါလေအဲကာမဝစရစိတ်တွေချုပ်တယ်အဲဒါကာမပဲအလောက်မှတန်းရရပြီနော်ခုနကဟာတော့ဒါသူအခြေအခြေချဲ့ထွင်ပြီးရေးလိုက်လို့ကျွန်တော်တို့ဆက်သွားမယ်ဒါဆိုရင်အခုဘယ်စိတ်တွေရဲ့အာယုံတွေဥပြီးပြီလဲဆိုရင် ဒီမှာဒါ25ဘုံညင်း10ဒါမနောရက3ပါဒါခုနကြင်းနေရတဲ့ဟာဒါခုနပြသွားတယ်เนาะအဲဘာလို့ပြလိုက်လဲဒီတရားရုံဆက်တပိုင်းဟာတိတုတ်ပါဆို7ပါအဲအရာတွေကဒီမှာ7ပါ10ရ3ရ7ပြီးသွားပြီအဲ့13 32ရအာယုံပြီးသွားပြီ13 32ရပေါင်းလိုက်တော့25ပါအဲ့25ပါဘာဘာအာယုံပြုတ်သွားလဲဆိုဒါကိုကြည့်လိုက်တာကာမရိကြီး ကာမအဝအာယုံပြုတဲ့အဲ့တော့ပေါင်းပြီးရလိုက်ပါမယ်အဲ့တော့ကာမဝတာအာယုံပြုတဲ့စိတ်ကာမအီကံအာယုံပြုတဲ့စိတ်25ပါ။ဘာဖြစ်လဲဆုံးနာပြောခဲ့တဲ့တွင်းပြစာဝဉညာ100သူတို့ကဘာအာယုံပြုလဲဆိုခဏလေးပြန်ကြည့်လိုက်ပါတော့မြင်စိတ်ဆိုရင်အစင်းအဲကြားစိတ်ဆိုရင်အတန်အဲ့လိုမျိုးသွားပါဘူးအဲ့ဒီအဲ့ဒီအစင်းနဲ့အတန်นี่ဆိုတာဘာလဲအကာမရည်ပဲလေအစင်းနဲ့အတန်ဆိုကာမရည်ကာမနောဒရနောဒရကလည်းပြဆုံးမဲ့ပြင်စာရောသူလည်းပဲကာမကိုပဲအီကံအာယုံပြုတယ် ပြစားရုံစားရတဲ့အဆင်းတွေအတဲ့တွေအနံ့တွေအရသာတွေအတွေ့အထိကြရတွေကိုပြောတာဆိုတော့ဒါလေကာမတရားနောက်တစ်ခါတရားယုံတရားယုံဆက်ရပါလေဘာအယုံပြတယ်လဲသူလည်းကာမပါပဲသူကာမတော့နည်းနည်းပြောင်းသွားတာပေါ့လေဆွမ်းနာပြောခဲ့တဲ့ဟာတွေပေါ့เนาะကာမအယုံ6ပါးလုံးအယုံပြနိုင်တယ်ဘာဒီလဲသူကာမစဉ်56စီတစဉ်52ယူ98ဒါတွေကိုသူကအယုံပြနိုင်တယ်ဟုတ်တယ်ဒါနဲ့ဟာဒီတုပ်ပါအတူတူပါပဲသူကတော့ခုနက ကာမအယုံ၆ပါလို့တို့ကြတော့ပစ္စုပန်နေမှာကြတော့ပစ္စုပန်အတိတ်တွေလေလမ်းတွေးတာတွေအနာကတ်တွေလေအယုံလမ်းပြူလိုက်ပါတယ်အဲ့တော့ပစ္စုပန်အတိတ်အနာကတ်အဲ့ကာလသုံးပါရှိနေတဲ့ကာမအယုံအယုံပြူနိုင်တယ်အဲ့တော့ကာမနဲ့အနေနဲ့ပေါင်းပြလိုက်မယ်ကာမအနေနဲ့ပေါင်းပြလိုက်မယ်ဆိုရင်ဒီ25ပါရတာပေါ့ဟိုဒီဥစ္စာတွေကလည်းကာမတွေအကျုံးဝင်သွားတာဦးနော်ဒါကတော့ပစ္စုပန်တွေပဲပေါ့အဲ့ပေါင်းပြီးခြုံလိုက်မယ်ဒီကာမကအယုံပြရစိတ်ဘယ်လောက်ရှိလဲရ25ပါရှိပါတယ်ခွာဘာတွေလဲအဲ့ဒီကောင်းတွေပေါ့ကွာဒီလိုဖြစ်လာတာပေါ့နောက်နေ့မှဆက်သွားပါဦးမယ် အရ론တော်ကြရမအပေါင်းယောကေပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာအချမ်းသာအေးရန်ခင်ွာကြပါစေနှလုံးစိတ်ဝဲငြိမ်းအေးကြပါစေတရားထူးတရားမြတ်လှမြန်စွာရရှိကြ၍သူရပ္ပဒတရားထူးရအောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ